โอเคပါဒီနေ့မှာတော့ Lady Grace New Face Star ရဲ့ Top 10တိုင်ပွဲဝင်တွေအနေနဲ့မြန်မာရုပ်ရှင်လောကရဲ့ဒါကဏ္ဍဝင်ဇက်ကားတွေတွေကနေပြီးတော့ဇက်ဝင်ကန်တချို့ကိုသေယုတ်ဆောင်ရှင်ပြိုင်သွားမှာဖြစ်ပါတယ်ကဲဖူကြီးအဲ့တော့ဒီနေ့ကတော်တော်လေးကိုရင်ကုန်စိတ်လွှတ်ရှာဖို့ကောင်းပါတယ်ဒီကဏ္ဍဝင်ဇက်ကားတွေဒါ Retro ကားတွေဖြစ်တော့တဲ့ကြောင့်မလို့အဲ့ဒီခေတုံးကသေယုတ်ဆောင်ခဲ့တဲ့သေယုတ်ဆောင်ကြီးတွေရဲ့ itinerary dialogue တွေနောက်ဒီ fashion ဘိုင်းတွေအားစသူတို့အနေနဲ့ပြင်ဆင်လာမှာရှိရေပေါ့နော်ပြီးတော့ဒီသူတို့အရင် challenge တွေမှာမတွေ့ဘူးတဲ့နောက်ထပ်ပုံစံတစ်မျိုးကိုဒါပရိသတ်တွေကကြည့်ရှုရမယ်လို့ထင်ပါတယ်အဲ့အတွက်တော်တော်လေးလေးရေခုံသူတို့သူတို့ဘယ်လိုပြင်ဆင်လာမလဲဆိုတာလည်းအကူကတော့ကြည့်ကြည့်နေဒီမလေးဟုတ်ပြီအားဆိုလို့ရှိရင်သူတို့ဘယ်လိုပြင်ဆင်လာလဲဆိုတာကိုကြည့်ဖို့အတွက်ပထမဆုံးအတွက်ဖိတ်ခေါ်လိုက်မယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါပထမအဆုံးဖိတ်ခေါ်ချင်တာကတော့မောင်လေးမင်းသိတိအောင်နဲ့ခန့်ထုံးအောင်ပဲဖြစ်ပါတယ်အားဒီလေးတို့မင်္ဂလာပါမင်္ဂလာပါခင်ဗျာကဲဒီနေ့ကတော့ကိုရုထင်တဲ့အတိုင်းပဲပေါ့နော်ဒီမှာဝစ်စုံတွေရောဒီဇိုင်းတွေရောနောက်ဒီမှာဆက်တင်တွေလည်းပါတယ်ပေါ့နော်ဒီစားပြင်ဆင်လာတယ်ပေါ့နော်ကိုမလည်းဆရာကြီးကအဲညမယ်နေတယ်ဗျာအဲ့တော့အဲဒီညီလေးတို့ရဲ့ဒီစင်ပိုင်းမစတင်ခင်မှာအခုညီလေးတို့ရှင်တိုင်မဲ့ဇက်ဝင်ကန်ရဲ့ဘူးရင်ဗီဒီယိုကလစ်လေးကိုဒါပရိသတ်တွေအားလုံးနဲ့အတူတူကိုရုကြည့်လိုက်ရအောင်နော်လူငယ်ရည်ရဲ့ကိုကြီးကိုရာကိစ္စမလို့ငါအနေနဲ့ဝင်မဆွတ်ချင်တာတော့မှန်မယ်မင်းကိစ္စမှာငါအနေနဲ့တာဝန်အများကြီးရှိတယ်ကြည့်ရောမင်းဖေကိုကောင်းမြတ်ဟာငါနဲ့ငယ်သူငယ်ချင်းတမျိုးရဲသားတကြောင်နဲ့ထွက်တယောက်သဘောနဲ့တယောက်နားတယ်မင်းကိုမင်းဖေကဘောရမှာထားနေရသားနဲ့ဘောရမမထားပဲငါအိမ်မှာထားပြီးငါအိမ်ကကြောင်းတက်ခိုင်းတာကိုဒါမင်းကြည့်။မင်းနဲ့ပတ်သက်တဲ့အကြောင်းအရာမှန်တယ်မင်းအဖေမင်းအနားမှာမရှိတဲ့အတွက်ငါမှတာဝန်အများကြီးရှိတယ်။မသိတော့ဘူးထင်ရင်ငါပြောရလေ။ဟုတ်ပါတယ်လေးလေး။လေးလေးပြောတာကမှန်ပါတယ်။ကျွန်တော်ဟာလေးလေးပြောခဲ့တဲ့မြတ်ဆုံးမခဲ့တဲ့မြတ်ဘယ်တော့မှမပယ်ရှားခဲ့ပါဘူး။အမြဲတမ်းနားထောင်ပါတယ်။လေးလေးကိုလည်းကျွန်တော်အဖေကြီးတို့အမြဲတမ်းအားကိုးတယ်လေးလေးလေးစားတယ်ဒါပေမဲ့ခုကိစ္စမှာအဝေးရဲ့မြစ်တာကိုကျွန်တော်ယုံကြည်တယ်အဝေးကလည်းကျွန်တော်ကိုချစ်တယ်ဒါကိုကျွန်တော်သိတယ်လေးလေးမသိဘူးရုပ်ရှင်မင်းသမီးဆိုတာလေတိုင်းသူပြည်သားကြည်နုရွှင်လန်းလာအောင်သူတတ်တဲ့ပညာနဲ့ဖြော်ပြနေတဲ့အမှုပညာရှင်မှာယောက်ျားနဲ့မိန်းမဝေါ်ဟာရာကြီးကွဲတာလည်းလို့အလုံးအတူတူကြီးပဲဘာမှမချနာဘူးဟုတ်လေမင်းအချစ်တွေကညီလို့တော့လို့ပေါ့လေဟုတ်တလားဘလို့ကြည့်ဦးငါဘလို့ကြည့်ဦးအချစ်စိတ်တွေတက်ပြီးမင်းနောက်ထပ်ငါ့ကိုဘာမှသိရင်ပြေးမနေနဲ့ဝင်းပပလို့မင်းမမျိုးနဲ့မယုံငါဘယ်နည်းနဲ့မှသဘောမတူနိုင်ဘူးအဲ့တော့မင်းအမြန်ဆုံးဖြတ်ပါဒါပဲဝင်နေပါလေဒီဒီကိစ္စမှာလေးလေးမပြောနဲ့ကျွန်တော်အဖေကိုယ်တိုင်လာပြောတော့ကျွန်တော်ဘယ်နည်းနဲ့မှလက်မခံနိုင်ဘူးဟုတ်ပြောရပါမယ်ဟဲ့လေးကွာဘယ်လိုလုပ်လိုက်တာလဲအေးအရင်ကိုယ်တိုင်ဘယ်တော့မှမရခုရကျွန်တော်ပါဘူးလေးလေးကအဖေကိုစားရရတဲ့ပုံဟုတ်လား3 2 1 action ငါအနေနဲ့ဝင်မဆွတ်ချင်တာတော့မှန်တယ်နေကိစ္စမှာငါအနေနဲ့တောင်းအားရှိရချင်ချင်မင်းဖေကိုကောင်းမြတ်ကငါနဲ့ငယ်တငယ်ချင်းတမျိုးရဲသားတချောင်းနဲ့ထွက်တယောက်သဘောနဲ့တယောက်နားလဲတယ်လင်းကိုမင်းဖေကဘောရာမှာထားနိုင်ရဲ့သားနဲ့ဘောရာမှာမထားပဲငါအိမ်မှာထားပြီးငါအိမ်ကနေကြောင်းတက်ခိုင်းတာလားမင်းကြည့်မင်းနဲ့ပတ်သက်တဲ့အကြောင်းအရာမှန်တယ်မင်းဖေမင်းအနာမှာမရှိနိုင်တဲ့အတွက်ငါတောင်းဖို့အများကြီးရှိမတင်တော့ထင်ငါပြောရလိုက်ဟုတ်ပါလေလေးလေးလေးပြောတာကမှန်ပါလေကျွန်တော်ကလေးလေးပြောခဲ့တဲ့မြတ်ဆုံးမခဲ့တဲ့မြတ်ဘယ်တုန်းကမှပယ်ရှားခဲ့အမြဲတမ်းနားထောင်လေးလေးကိုလေကျွန်တော်အဖေအရင်လိုလေအမြဲတမ်းအားကိုးတယ်လေးလေးလေးစားတယ်ဒါပေမဲ့ဒီကိစ္စမှာတော့အဝေးရဲ့မြစ်တာကျွန်တော်ရုပ်တယ်အဝေးရလဲကျွန်တော်ကိုချစ်တယ်ဒါကိုကျွန်တော်သိတယ်လေးလေးမသိဘူးကျွန်တော်တကယ်မြစ်တာကြီးရဲ့ချစ်နေပါလေဆိုရင်ရုပ်ရှင်ကြီးဟာ
မူပိကားပေါ်ကနေပြီးလူလကားတွေလူအောင်ရောပျော်အောင်ရှင်အောင်ခံပြီးနိုင်တဲ့သူတယောက်ကမင်းတို့အတန်းမှုတဲ့လူငယ်တယောက်အပေါ်ဒီပညာမျိုးတွေနဲ့ခံစားနိုင်တယ်ဆိုတာမင်းမြင်နေလားမဆိုင်ပါဘူးအန်တာဟိုဟာကအလုပ်တဘောရအမျိုးပညာစွမ်းအားသူနဲ့ကျွန်တော်နဲ့စုံစည်းတဲ့ခါတိုင်းမှာတော့ဒီအတက်ပြင်းလာဒီစွမ်းအားတွေအားလုံးအရှိကုန်ခွာထားပါတယ်အန်တီဘယ်လိုလဲကွာချက်ချက်တက်ကလှော်ရင်းနေနေပါဘောလားပြဿနာတိုင်းကိုနှလုံးသားရေးရနေကြည့်ပဲဖြေရှင်းလို့မရနိုင်ဘူးအချင်းနေအတိုင်းဝိုင်းနဲ့အစင်တန်းဆိုတာလည်းရှိသေးတယ်ပေါ့ဟင်မင်းဖေးနေမေးဆိုရင်လည်းဥစ္စာပစ္စည်းတွေပတ်သက်လို့ကြီးကြပ်ချမ်းသာတယ်။အမင်းဆိုရင်လည်းဒီလောကမှာနေကြဆရာအောင်ဖြစ်မဲ့စေချောင်းသား။ဒီကောင်ဒီလိုအတိုင်းဝိုင်းတွေဝင်းရံချတဲ့မင်းတို့လူတယောက်ကကျူတန်းကြိုက်တဲ့မင်းစီကိုင်းပါကွာ။ဝင်းပါပါဟာမင်းကိုရုပ်ရှင်မင်းသမီးတွေတည့်အပ်တဲ့ပရိရဲ့အတွယ်အတွင်းထောင်ချောင်းထောင်ပြီးဖန်ဆာတယ်။သူ့ရဲ့ပရိရဲ့လိုင်းအောင်မှာဒီနေ့မင်းနဲ့နေရဆိုတာတည်လား။မင်းတည်လား။ဒါတော့လေးလေးနဲ့တစ်ဖက်သက်ဆွဲချက်ပါလူလူချင်းအဆင့်တန်းခွဲကြရဲဆိုတာဟိုလူငယ်တဲ့ခေတ်ဟာမှာကောင်းဆုံးမှုကောင်းတဲ့ယူဆတည့်ရပါဆရာဝန်ရောင်းတဲ့လူပဲရွှေရှင်မင်းသမီးဆိုတာလေလူပဲဆရာဝန်ဆိုတာလူနာတွေကိုကယ်တင်ဖို့ဖြစ်လာတယ်ရွှေရှင်မင်းသမီးဟာလေတိုင်းသူပြည်သားကြည်နူးရွှင်လန်းလာသူတက်တဲ့ပညာနဲ့ဖြောက်ပြင်းနေတဲ့အလူမြန်ရှင်မှာရှောက်ချားနဲ့မိမဘောဟာတာကွဲတာလေလို့အားလုံးတူတူကြည့်ပဲဘာမှမချတာဘူးဗါလေမင်းအချစ်တွေအောင်လုံးတော့မလုပ်ပါနဲ့ဟဲ့လားမလို့ချင်ဘူးငါမလို့ချင်ဘူးအချစ်စိတ်တွေတက်ပြီမင်းငါ့ကိုနောက်ဆက်ဘာစင်ကြီးမထားမပြီးပါနဲ့ဝင်းပပလို့မိမမျိုးနဲ့မင်းကိုဗန်နီးတော့မှမတွေ့နိုင်ဘူးအဲ့တော့မင်းအများဆုံးအဆောက်အအုံဖြတ်ပါဒါပဲမင်းနဲ့ပါလေလေးလေးဒီကိစ္စမှာလေးလေးမပြောနဲ့ကျွန်တော်အဖေကိုယ်တိုင်လာပြောတာဒီနီးနဲ့မှကျွန်တော်လက်မခံဘူးဘာပြောလဲဒီရှင်ကိုယ်မှာဘယ်ကြောင့်များမှာမရှိခဲ့ကျွန်တော်ရဲ့လီလီယာအဖေကိုစားရှိုက်ရတဲ့ပေါ့ဟဲ့လဒီလိုနေရာတိုးဆောင်တော့တော့တကယ်ကိုပါဒီရုပ်ရှင်မင်းသားကြီးတွေအိုက်တင်မျိုးတွေရောတိုင်အဘလော့တွေရောတော်တော်များများဟိုဒါအကောင်းဆုံးကြိုးစားပြီးတော့တိုးဆောင်တော့တွေ့ရရယ်ပေါ့နော်အဲ့တော့ဒီတိုင်ပွဲမှာဆိုလည်းဒီလိုနေရာကဒီစတောင်းဖြစ်တဲ့တိုးဆောင်တဲ့ဟာတွေရောဒီပစ္စည်းမှုပိုင်းတွေမှာရောပြီးတော့အခုကျွန်တော်အကိုတို့ဒါမူရင်းမှာဖြစ်ရုပ်ရှင်မှာပါဝင်တဲ့ဒီကောလဂျင်တွေဝင်ရောဦးကျော်ဟိန်းတို့ရောပေါ့နော်တကယ်ကန်တော်ဝင်ရုပ်ရှင်မင်းသားကြီးတွေတိုးဆောင်ကြီးတွေလည်းစတောင်းဖြစ်တယ်ပေါ့နော်အဲ့တော့ကြည့်ရတာတကယ်ဟိုမှာကောက်ပါတယ်အကိုတို့ကတော့အားရတယ်အဲ့တော့ပရိသတ်တွေအားလုံးလည်းကျင်းနေအားရမယ်လို့ထင်ပါတယ်အဲ့တော့ဒီလိုတို့အခုတိုးဆောင်ခဲ့ကြတဲ့ဒီဇက်ကားနာမည်လေးနဲ့ဒါဘယ်လိုခံပြုလေးလဲဆိုတာပြောပြပေးပါဦးအဲဒီဇက်ကားလေးကကျွန်တော်တို့ကညာဗျူနဲ့ဇယာအိုးဆိုတဲ့ကားလေးကကျွန်တော်တို့ဘဘကောလဂျင်တွေဝင်တဲ့ဘဘဦးကျော်ဟိန်းရဲ့စာဝင်ကားလေးပေါ့နော်အဲဒီဘဘဦးကျော်ဟိန်းကရုပ်ရှင်မင်းသမီးတယောက်နဲ့ကြိုက်တယ်ပေါ့အဲ့ဒါကိုဒီဘက်ကသူ့အိမ်ပေါ်မှာခေါ်တင်ပြီးတော့ပညာသင်ပေးထားတဲ့ဘဘကောလဂျင်နေဝင်တော့သဘောမတူလို့ဖြတ်တဲ့ပုံစံလေးပါအဲ့လိုပုံစံလေးပေါ့ဟုတ်ကဲ့ပါအဲ့တော့ဒီဇဝင်ကန်လေးအတိုင်းပဲညီလေးတို့အကောင်းဆုံးကြိုးစားပြီးတော့မှတိုးဆောင်သွားတယ်အဲ့တော့ညီလေးတို့ရဲ့တိုးဆောင်မှုပေါ်မှာအခုဒိုင်တိုကြီးရဲ့စကားသံလေးတွေကိုအတူတူနားထောင်ကြည့်ကြရအောင်နော်အဝစားနဲ့ပြင်ဆင်လာတာလေးကိုတော့သဘောကျပါတယ်ဆိုတော့အနည်းဆက်ဆုံးတူအောင်တော့ဟိုပြင်ဆင်လာကြရပေါ့နော်comment ပေးရမယ်ဆိုရင်တော့ reset show ကြာမှာပဲ comment ကိုတင်ချပေးချင်ပါတယ်เนาะအခုတစ်ခုပဲပြောလိုက်ပါမယ်ဆိုတော့ဟိုမင်းသိတိအောင်နဲ့ခံထုံးအောင်ဖြစ်နေတာလေးတော့သိသဘောမကျဘူး collagen နေဝင်းနဲ့ဦးကျော်နဲ့မဖြစ်တယ်လို့ခံစားရတယ်ပေါ့เนาะကျန်တဲ့ဟာတွေကိုတော့အခုတို့အကြံပေးတာတို့အဲလိုချင်တဲ့ဟာတွေကတော့ reset show ကြာမှာပဲတင်ချလေးပြောပြပါမယ်เนาะ okay ပါโอเคအကျွန်တော်ဒီဇကာရေကအတာနှစ်ယောက်ကပါเนาะကျွန်တော်တို့ဒါသူ့ရဲ့ခေသူ့ရဲ့အခါမှာတော့တကယ်စူပါဆိုရဲထိတ်တန်းမင်းသားကြီးနှစ်ယောက်ဖြစ်တယ်ပေါ့เนาะအဲ့ဒီတော့ကျွန်တော်တို့ item လုတ်တဲ့နေရာမှာတော့အနေငယ်တော့အခက်တော်တော်အခက်ခဲရှိပါတယ်ခင်ဗျာဆိုတော့အခက်ခဲရှိပါတယ်
โอเคป่ะอะแล้วดิเดรุอเนเนี่ยก็คุณน่ะပြောတော့ပဲပေါ့เนาะတကယ်ကန်တော်ဝင်မင်းသားကြီးတွေဖြစ်တဲ့ကြောင့်မလို့ဒီအခက်အခဲတွေရှိရဲ့ဒီ item ဘိုင်းတွေရော dialogue ဘိုင်းတွေရောအစားတို့မတူဘူးပေါ့เนาะဒါပေမဲ့ဒီเดรุကတော့ဒီคุณน่ะဒီ bluetooth ပေါက်တင်နဲ့ပြင်ဆင်မှုဘိုင်းတွေမှာရောနောက်ဒီဝင်စားစရင်မှုဆိုလို့ရှင်လေဒီအတိအဆဆုံးတူအောင်ကြိုးစားပြီးတော့มาပြင်ဆင်ခဲ့တယ်ကြိုးစားခဲ့တယ်အဲ့အတွက်ဒါပြည်သူတွေအားလုံးကလည်းအတိမတ်ပြုမယ်လို့ထင်ပါတယ်ဒီเดรุနောက်တစ်ဆင့်ကိုလည်းတက်လန့်နိုင်ပါသေးတယ်เนาะပြည့်စုံပြေပါစေ